မင်္ဂလာပါကျွန်တော်ရဲ့ညောင်ညောင်ပြောမယ် believe it or not တော့ညောင် believe it or not ဒီအစီအစဉ်ကနေပြီးတော့ပေးတဲ့ဒီအလုံးနှုတ်ဆက်ပါတယ်ကျွန်တော်အခုတပတ်လာမယ်တောက်ကြနေမှာစီနေဆက်မယ်ငါတို့လည်းမနေဘူးမင်းလည်းမနေနဲ့ဆိုရယ်ခေါင်းစဉ်လေးနဲ့ပတ်သက်ပြီးရှင်းပြကြပါမယ်အပြောရမယ်ဆိုကျွန်တော်1990ခုနှစ်လောက်ကကျွန်တော်ပထမဆုံးနိုင်ငံသားပြန်လာပါတယ်အဲ့မှာအိမ်တော်ကလည်းကြာလာတာပြမကိုဝင်ရလဲရပြီဆိုတော့ဘာဖြစ်ပြန်လာတော့တောင်းနဲ့လုတ်ကဲရှင်လူပညာလုံးပြန်လုံမယ်ဆိုတော့လေကျွန်တော်လူပညာလုံးလုံးအောင်လုံးလို့မရဘူးကျွန်တော်ဖူးဖူးလို့ကျွန်တော်ချစ်လို့ခေါ်တဲ့ဦးစတမ်လူရဲ့စကားရပြောရမယ်ဆိုရင်ပြောကြည့်ဆိုရင်ပေါ့နော်ကျွန်တော်1988တည်းကကျွန်တော်1996ခုနှစ်ထိကျွန်တော်ပိတ်ခံရပါတယ်ပြန်လုံခံရပါတယ်ကျွန်တော်ရုပ်ရှင်ဗီဒီယိုရက်ခွင့်မရှိပါဘူးမြမတန်မြမယူမင်တန်ကြလုံးဝရက်ခွင့်မရှိကျွန်တော်ပါလာလွှင့်ခွင့်မရှိအဲ့ဒီဝင်းနေတော့ကျွန်တော်ဝင်ခွင့်မရခဲ့ပါဘူးအထားပါတော့လေအဲ့တော့ကျွန်တော်ဘာလို့အမှန်မသိဘူးဖြစ်နေတဲ့အချိန်မှာကံကြမ္မာတိုက်ဆိုင်လာတာကျွန်တော်နဲ့လည်းဘာမှမဆိုင်နဲ့မဆိုင်ရဲနဲ့ကျွန်တော်လည်းမကျွမ်းကျင်နဲ့ကျွန်တော်နဲ့လည်းမနီးစပ်တဲ့အလုပ်တစ်ခုနေရာတစ်ခုမှာသွားပြီးကျွန်တော်မန်နေဂျာသွားလုပ်ပါမင်းရဲ့ဆက်ပြူနဲ့ပတ်သက်တဲ့ဖန်တကူပေါ့နော်အဲ့ဒီမန်နေဂျာလုတ်ခဲ့တုန်းကကျွန်တော်ကိုတွေ့အဖြစ်ပြက်တကယ်ကိုတွေ့ကျွန်တော်ကိုယ်တိုင်ကြုံခဲ့ရဆုံခဲ့ရတဲ့အဖြစ်ပြက်ကိုကျွန်တော်ပြည့်တက်တယ်အားလုံးကြောင့်ကျွန်တော်ပြန်ပြီးတော့ပြောပြချင်ပါတယ်ဒီအဖြစ်ပြက်ပြောပြရတာနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုလူမှုရေးလည်းမပါပါဘူးစီးပွားရေးလည်းမပါပါဘူးဘယ်သူအကြောင်းမှလည်းကျွန်တော်တက်ရှိကြောင်းပြောတာမဟုတ်ပါဘူးကျွန်တော်နေခဲ့စဉ်တော့ကျွန်တော်ကြုံတွေ့ခဲ့ရတဲ့ကိုတွေ့အဖြစ်ပြက်လေးပါအဲ့ဒီဖြစ်ပြက်နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့စကားတစ်ခုရှိပါတယ်။ဘာလဲဆိုတော့သူ့နေရာကိုနေရာတဲ့ကျွန်တော်တက်ရှိလူလူချင်းတော့မဟုတ်ဘူးနော်။ပရလောကနဲ့ပရလောကဒါချင်းချင်းပရလောကနဲ့လူဖြစ်တတ်ပါတယ်။အဲ့တော့သူ့နေရာကိုနေရာဖြစ်ကြပြီဆိုရင်မင်းကငါနေရာဘာဖြစ်လာနေတာလဲ။ကမင်းနေရတဲ့ငါလဝင်နေတော့လည်းဘာဖြစ်လဲကွာလို့ဒေါသနဲ့ရှင်းရလို့ဆင်မပြေပါဘူးအဲ့တော့ဘာလဲရှင်းလဲမေတ္တာနဲ့ရှင်းရပါမေတ္တာစိတ်လေးနဲ့ပဲရှင်းတာအကောင်းဆုံးပါအဲ့မေတ္တာပို့အမြတ်တမ်းဝေတယ်ဆိုတာရှိပါတယ်မေတ္တာပို့တယ်ဆိုတာစိတ်ကောကိုပါတက်စေတဲ့အချိန်မြတ်ဝေလိုက်တဲ့အချိန်မှာအဲ့ဒီမြတ်ကိုရတဲ့သူကလည်းအင်မတန်မှတန်ဖို့ရှိတယ်နော်အဲ့ဒီတော့မေတ္တာပို့အမြတ်ကိုကမေတ္တာနဲ့ပဲရှင်းမှရမှာပါသောတာနဲ့ရှင်လို့မရပါဘူးအဲ့ဒီအကြောင်းအရနဲ့ပတ်သက်ပြီးတော့ကျွန်တော်အခုလာမယ့်တောက်ကြနေမှာတင်ပြချင်တာကတော့ငါတို့လည်းမနေဘူးမင်းလည်းမနေနဲ့ဆိုတော့ဖြစ်ပြက်ကလေးကိုကျွန်တော်တင်ပြချင်တယ်ဆောက်ပြောပြီးတော့အားပေးတော့ကြောက်ခါကျေးဇူးတင်ပါတယ်